ဒီကနေ့အတွက်သတင်းချင်းချက်ကိုတင်ပြပါမယ်စီပတိပခရီဖြစ်နေတဲ့ဆီးရီးယားနိုင်ငံအရှေ့မြောက်ပိုင်းကနေခတ်စတပ်ဖွဲ့တွေဆက်ပြီးတော့ဆုတ်ခွာနေပြီမဲ့အမေရိကန်နဲ့တူရကီကြားရယူထားတဲ့အပြစ်ခံရဆေးရေးသဘောတူညီမှုတက်တန်းကုန်ဆုံးသွားတာနဲ့တူရကီကဆစ်စင်ရေးတွေပြန်ဆမယ်လို့တူရကီသမ္မတရီဆက်ပ်တာရစ်အာဒိုဝန်ကဒီကနေ့အင်္ဂါနေ့မှာပြောပါတယ်နေဆက်ဖြတ်ကျော်စစ်စင်ရေးတွေကို9ရက်ရက်ဆိုင်ထားဖို့သဘောတူထားတာဟာဒီကနေ့အင်္ဂါနေ့ Greenwich စံတော်ချိန်ည9နာရီမှာတက်တန်းကုန်ဆုံးမှာဖြစ်ပါတယ်ကနေဒါနိုင်ငံအထွေထွေရေကောက်ပွဲမှာလက်ရှိအာဏာရ Liberal Party ကအမတ်နေရာလုံလုံလောက်လောက်ရပြီးတော့နောက်မှာတော့လက်ရှိဝန်ကြီးချုပ် Justin Trudeau အနေနဲ့ဒုတိယသက်တမ်းဆက်ပြီးတော့အုပ်ချုပ်ခွင့်ရသွားပါတယ်။ရေကောက်ပွဲအနိုင်ရချောင်းကိုဝန်ကြီးချုပ် Trudeau ကဒီကနေ့အစောပိုင်းမှာကြေညာပါတယ်။ကနေဒါရုပ်တံဌာနရဲ့ကြေညာချက်အရဝန်ကြီးချုပ် Trudeau ရဲ့ Liberal Party ကအမတ်နေရာ338နေရာရှိတဲ့လွှတ်တော်မှာ158နေရာအနိုင်ရပြီးတော့အပြတ်အသတ်နိုင်ရတာတော့လည်းမဟုတ်ပါဘူး။ကနေဒါပြည်သူတွေဟာအကွဲအကွဲပြားပြားဖြစ်တာတွေအဆိုးမြင်တာတွေကိုလက်ခံသူတွေမဟုတ်တဲ့အကြောင်းဝန်ကြီးချုပ်ထရူဒိုကမွန်ထရီယယ်မြို့ကရွေးကောက်ပွဲဌာနချုပ်မှာအောင်ပွဲခံနေတဲ့သူ့အပေါ်ထောက်ခံသူတွေကိုပြောဆိုသွားပါတယ်။ဂျပန်ဧကရစ်နာရူဟီတိုဟာဒီကနေ့အောက်တိုဘာလ22ရက်နေ့မှာဗိသိက်ခံနန်းတက်ပွဲကိုရှေးအစဉ်လာတိုင်းကျင်းပခဲ့ပါတယ်။နန်းတက်ပွဲကိုနိုင်ငံပေါင်း180ကျော်ကဂုဏ်သီးရှိဧည့်သည်တော်တွေတက်ရောက်ခဲ့ပြီးဧကရစ်နာရူဟီတိုကနိုင်ငံအတွက်အကောင်းဆုံးစံနမူနာဖြစ်တာဝန်တွေကိုထမ်းဆောင်သွားမှာဖြစ်တဲ့အကြောင်းကိုဂရုပြုပြောကြားခဲ့ပါတယ်။နန်းတက်ပွဲအတွက်ဂွန်ပြုညစာစားပွဲကိုဒီကနေ့အင်္ဂါညနန်းတော်အတွင်းမှာကျင်းပဖို့စီစဉ်ထားပါတယ်။မနေ့ပြန်ဗုဒ္ဓဟူးနေ့နေ့လယ်ပိုင်းမှာတော့ဧကရီအသစ်နာရူဟီတိုနဲ့ကျင်ရတော်မာဆာကိုရိုကနိုင်ငံတကာဖိတ်ကဖိတ်ကြားထားသူဂုံတီရှိဧည့်သည်တော်တွေကိုလက်ဖက်ရည်ပွဲနဲ့တည်ခင်းအခမ်းသွားမှာဖြစ်ပါတယ်။သတင်းချင်းချုပ်ကိုတင်ပြခဲ့တာပါရှင်။